လွန်ခဲ့တဲ့နှစ်ပတ်လောက်ကမှ Honor ကနေတစ်ထွက်ထားတဲ့ဖုန်းလေးအကြောင်းကိုပြပြပေးပါမယ်။တခြားဖုန်းတွေတဲ့အရန်ကိုအကြမ်းခံနေဆိုပြီးနာမည်ကြီးနေတဲ့ဖုန်းလေးပါ။ဆိုတော့ဒီနေ့ဗီဒီယိုမှာ Honor X9b 5G အကြောင်းကိုပြပြပေးပါမယ်။ဒီဖုန်းရဲ့အဓိကအစိတ်ပိုင်းတွေကိုရွေးချယ်ပြောရမယ်ဆိုရင်ပထမဆုံးအကြမ်းခံတဲ့ body ပိုင်းကစပြောပြပေးပါမယ်။ body ပိုင်းမှာဆိုရင် frame ကိုတခြားဖုန်းတွေထက်ပိုမိုအကြမ်းခံနိုင်တဲ့ဘက်ကပါထဲမှာ3 level protection ထည့်ပေးထားတယ်။လုံးဝ left way မထင်ဘူး။ပေါ့ပေါ့ပါပါနဲ့ကိုင်းလို့ကောင်းတဲ့ hand feeling အပြည့်ရှိပါတယ်။မတော်တဆခဏလက်ထဲကပြုတ်ကျတတ်တဲ့သူတွေအတွက်တော့တော်ရုံအမြင့်လောက်ကနေပြုတ်ကျလဲဘာမှမဖြစ်နိုင်ပါဘူး။ဒါပေမဲ့တီချာတမင်တကာပြစ်ချရင်တော့အထိခိုက်ပွန်းပဲ့နိုင်တာလေးတွေဖြစ်နိုင်ပါတယ်။ကိုကဈေးကြီးပေးပြီးဝယ်ခဲ့ပြီးကမှရည်ရွယ်ချက်ကြီးနဲ့တော့ပြစ်ချစမ်းသပ်မကြည့်သင့်ပါဘူး။မတော်တဆလွတ်ကျတဲ့သူတွေအတွက်ကတော့ဒီဖုန်းကလုံးဝအကျန်းခံနိုင်တာတော့သိကြပါတယ်။ body ပိုင်းကတော့ဒီဇိုင်းကာလာပါညာအနေထားနဲ့လုံးဝပြပြပြောစရာမရှိအောင်ကောင်းပါတယ်။အရင်ထွက်တဲ့ Honor X9a နဲ့တိတ်မကွာပေမဲ့ X9b ကပိုပြီးအကျန်းခံပေါ်ပတ်တက်လက်လို့ကိုင်းလို့ကောင်းပါတယ်။ display ပိုင်းမှာဆိုရင်လည်းလုံးဝပုံမိုက်လာတယ်။ 6.7 inches 120Hz refresh rate ကိုသုံးထားတာမို့လို့အရန်စမူးဖြစ်ပါတယ်။ physical RAM က 12GB နဲ့ internal storage ကလည်း 258GB အပြင် virtual RAM က 8GB ထပ်ပါသေးတာမလို့တော်တော်လေးအဆင်ပြေပါတယ်။ချစ်ဆက်ကလည်း Snapdragon 8 Gen 1 ကိုသုံးထားပါတယ်။ကင်မရာပိုင်းကတော့ main camera မှာ 108 megapixel သုံးထားလို့ရုပ်ထွက်ကာလာဆိုပြပြလေးနဲ့ပုံထွက်အရန်မိုက်ပါတယ်။ကင်မရာရုပ်ထွက်ကကာလာဆိုပြပြလေးနဲ့ကြည့်လို့ကောင်းလို့ effect မသုံးပဲဓာတ်ပုံလှလိုက်ရိုက်ချင်တဲ့ main ကလေးတွေတော့လုံးဝအကြိုက်ဖြစ်မဲ့ဖုန်းပါ။ audio ဘိုင်းမှာတော့ပုံမှန်ပါပဲ။ mono speaker သုံးထားပေမဲ့ဖုန်းပြောရုပ်ရှင်ကြည့်ဂိမ်းဆော့စိတ်ပူစရာမလိုအောင်အတန်ထွက်ကြည်လင်ပြသပါတယ်။ battery ဘိုင်းမှာဆိုရင်တော့ 5800 mAh battery ရှိတာကြောင့်ချစ်သူနဲ့ဖုန်းပြောဂိမ်းဆော့ရုပ်ရှင်ပဲကြည့်ကြိုက်တာလုပ်လို့ရပါတယ်။တခါအသွင်ပြီးရင်လည်းတရက်လောက်ကတော့ကောင်းကြီးစိတ်ကြိုက်သုံးလို့ရပါတယ်။ပြီးတော့စိတ်ကြိုက်သုံးလို့ဖုန်းအကုန်သွားရတောင်မှ fast charging စနစ်ပါဝင်တာကြောင့်ဖုန်း battery ပိုင်းကတော့အပြစ်ပြောစရာမရှိပါဘူး။ performance ပိုင်းကိုပြောရရင် 35% ထိ improve ရှိလာပြီးတော့ screen က 1.5K Curved OLED display ပါဝင်တာကြောင့် resolution ကတော့လုံးဝမိုက်ပါတယ်။လူငယ်တွေအကြိုက် mobile legend, PUBG စတဲ့ game ပေါင်းစုံကိုလည်းစိတ်ကြိုက်ဆော့ကစားလို့ရပါတယ်။အတန်ရုပ်ထွက်အမိုက်စားတွေနဲ့အချိန်ကြာအကျန်းခံဆော့ကစားလို့ရတဲ့ဖုန်းလေးပါ။နောက်ဆုံးအနေနဲ့ပြောရရင် Honor X9b ရဲ့ထူးခြားတဲ့အသားချက်ကတော့အကျန်းခံတာပါပဲ။ဘယ်လောက်ထိအကျန်းခံနိုင်လဲဆိုရင်တော့သုံးနေရင်ပိုတိလာနိုင်လို့ဖုန်းကိုကြမ်းတမ်းကင်တတ်တဲ့သူတွေဖုန်းကိုသုံးပြရများတဲ့သူတွေဖုန်းနဲ့ဓာတ်ပုံလှရိုက်ချင်တဲ့သူတွေအတွက်ကတော့တော်တော်လေးအဆင်ပြေမဲ့ဖုန်းလေးတစ်လုံးပါ။ဒီ Honor X9b 5G ရဲ့ဖုန်းရဲ့ကာလာကအနက်လေးမောအစိမ်းအောင်အယောင်3ယောင်ရှိမှဖြစ်ပါတယ်။ဒါကတော့လွန်ခဲ့တဲ့2ပတ်လောက်ကမှထွက်ထားတဲ့ Honor X9b 5G အကြောင်းလေးပဲဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ။ comment မှာလည်း okay လို့ရေးခဲ့ပါ။ကျွန်တော်တို့ idea knowledge share မှာလေ့လာနိုင်တဲ့ online သင်တန်းတွေနဲ့ရယူနိုင်တဲ့ service တွေကိုဒီဗီဒီယိုရဲ့ description မှာရေးပေးထားပါတယ်။ IDK online class နဲ့ IDK digital ဆိုတဲ့ Facebook page တွေမှာလာရောက်အနံ့နိုင်ပါတယ်။နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ်။ Bye bye